တဲ့တဲ့ဆိုးရွားကိုပိုအားနာပေးနိုင်ရေးအရေးပေါ်ဥပဒေမူကြမ်းကိုထုတ်ပြန်ဖို့ပြင်သစ်လွှတ်တော်အမတ်တွေဆက်ပြီးတော့အလုံးလုံးနေပါတယ်ပြင်သစ်နိုင်ငံကိုရိုနာဗိုင်းရပ်ကူးစက်မှုျှော့ချရေးနဲ့ကျန်းမာရေးအကြက်တဲကစီဝါရေးအပေါ်တည်ရောက်မှုတွေကိုကင်တွယ်ဖြေရှင်းဖို့ပြင်ဆင်နေတာပါမတ်လ20နှစ်မြနေမနှစ်ဆယ်ပိုင်းအထစ်အဒီပြုချက်တွေအရပြင်သစ်နိုင်ငံထဲမှာကိုရိုနာဗိုင်းရပ်ကူးစက်ခံအယောက်14500နီးပါးရှိပြီးတော့ကူးစက်ခံ962ယောက်ကတော့သေဆုံးခဲ့ပြီးပါပြီ ကျင်းတဲ့နိုင်ငံမှာတရင်ပက်နှစ်ပတ်အတွင်းစေကူဖို့နဲ့အခြေခံလိုအပ်ချက်တွေဝယ်ဖို့ကလွဲရင်အကြောင်းထူးမရှိဘဲနဲ့အပြေမထွက်ဖို့ပြည်သူတွေအိမ်ထဲမှာနေဖို့တနိုင်ငံလုံးကိုပိတ်ချခဲ့တာမက်စလာ18ရက်နေ့ကတည်းကပါလူကြီးရဘလောက်တသားတဲ့အကောင့်တွေဖော်နိုင်လဲဆိုတဲ့အပေါ်မူတည်ပြီးတော့တနိုင်ငံလုံးပိတ်ချထားတာကိုလိုအပ်ရင်တက်တန်းတိုးမယ်လို့လည်းစက်မိုင်အာနာပိုင်တွေကပြောပါဗျာ